ရန်ကုန်တိုင်းလွတ်တော်မှာပြည်သူ့ငွေစည်ရေးကော်မတီနဲ့အစိုးရအဖွဲ့ကတိကဝတ်အာမခံချက်တွေနဲ့လွတ်တော်အခွင့်အရေးကော်မတီကိုဖွဲ့စည်းခဲ့ပါတယ်ဒီသတင်းကိုမေတ္တာချန်ကပေးပို့ထားပါတယ်ရှင်ဒီကနေ့မလ29ရက်နေ့မှာပြုလုပ်ခဲ့တဲ့ရန်ကုန်တိုင်းဒေသကြီးလွတ်တော်မှာအရေးအစိုးရလက်ထက်ကမရှိခဲ့တဲ့ကော်မတီတွေဖြစ်တဲ့ပြည်သူ့ငွေစည်ရေးကော်မတီနဲ့တိုင်းဒေသကြီးအစိုးရအဖွဲ့ကတိကဝတ်အာမခံချက်များနဲ့လွတ်တော်အခွင့်အရေးကော်မတီစတဲ့ကော်မတီညရက်ကိုဖွဲ့စည်းခဲ့ပါတယ်အခုကတော့ပြည်သူ့ငွေစည်တော့ဟုတ်လားအေးဆိုရနေပြီးတော့ဒီပြည်သူအတွက်တောင်းထားတဲ့ငွေဒါတွေလွတ်တော်အတည်ပြုပေးသွားတဲ့အခါမှာအဲ့ငွေတွေကိုအဲ့တိုင်းတကယ်မှန်မှန်ကန်ကန်ပေါ့နော်ပြန်ပြီးတော့အသုံးချရလားမချရလားပေါ့နော်အဲ့ဟာတွေပေါ်မှာငွေငွေထုတ်ငွေတွေပြန်ပြီးတော့စီစဲရမယ်အပိုင်းပေါ့နော်တော်တော်လေးရေးကြည့်ပါတယ်တော့ကျွန်တော်တို့အိမ်တော်စုတစုမှာဆိုရင်ဒါရှာသမားပတ်စံတွေသုံးရှင်တယ်လို့သုံးနေအဲ့အိမ်တော်စုကလုံးဝတိုးတက်မှာမဟုတ်ဘူးနော်တိုင်းပြည်မှာလည်းအတိုင်းပဲပတ်စံတွေပဲရရတယ်ပဲဘာမှသုံးလဲဆိုတဲ့ကိစ္စစီစီစဲစဲကျွန်တော်ဖြစ်ဖို့လိုတယ်အဲ့တော့အဲ့ကိစ္စကိုဒါအဓိကဒီကော်မတီကနေပြီးတော့တာဝန်ယူဆောင်ရွက်ရမယ်လို့ကျွန်တော်သိထားတယ်ပေါ့ဟုတ်ကဲ့ပြည်သူ့ငွေစည်ကော်မတီမှာဥက္ကဋ္ဌဖြစ် NLD ကိုစလဲကိုခန့်ထားပြီးဒုတိယဥက္ကဋ္ဌနေရာကိုတော့နေလုံဝင်ကြီးအဖြစ်တာဝန်ထမ်းဆောင်ခဲ့မှုတဲ့လက်ရှိကြံ့ခိုင်ရေးပါတီရဲ့ကိုစလဲဦးတင်ဝဲကိုခန့်အပ်ခဲ့ပါတယ်ဖွဲ့စည်းလိုက်တဲ့ကော်မတီနှစ်ခုရဲ့အဖွဲ့ဝင်တွေမှာတမရတာကိုစလဲတွေလည်းပါဝင်ဖွဲ့စည်းထားပါတယ်တာဝန်ပေးတာတော့ကျွန်တော်တို့ကတာဝန်ကြီးအောင်လုပ်မှာပဲကော်မတီမှာပဲပေးတဲ့တာဝန်တော့ကျွန်တော်တို့တော့ကိုစလဲတယောက်အနေနဲ့တော့တော်ကြည့်ပြောလို့ဆောင်ရမှာဖြစ်ပါတယ်။အပြည့်စုံငွေစည်ကော်မတီကသူ့ကော်မတီလိုက်ကျွန်တော်တို့ကဒီငွေရင်းငွေစည်အနေနဲ့ပတ်သက်ပြီးတော့မှကျွန်တော်လူထုနဲ့ညီမညီပြန်စစ်ဆေးရတာတော့ကျွန်တော်လုပ်ရမှာဖြစ်ပါတယ်။ဒီအတိကတော့ငွေစည်ပါပဲ။အဲတော့အစိုးရဖွဲ့ကအသုံးပြုတဲ့ငွေစည်ဘတ်ဂျက်တွေကိုကျွန်တော်တို့ကဒီလူထုနဲ့ညီသုံးဆွဲရှိမရှိဒါတွေကိုပြန်စစ်ပြီးတော့မှကျွန်တော်ကော်မတီလိုက်စုဖွဲ့တော့ပြန်တင်ပြမှာပါ။ပြည်သူ့ငွေစည်ကော်မတီကအစိုးရကပြည်သူတွေအတွက်လွှတ်တော်ကနေတောင်းထားတဲ့ဘတ်ဂျက်ကိုဝင်ငွေထွက်ငွေစီစစ်တဲ့အပိုင်းကိုစောင့်ကြည့်ရမှာဖြစ်ပြီးအစိုးရအဖွဲ့ကတိကဝတ်အာမခံချက်များနဲ့လွှတ်တော်အခွင့်အရေးကော်မတီကတော့တိုင်းဒေသကြီးအစိုးရရဲ့ကတိကဝတ်တွေကိုအမှန်တည်းအကောင့်ထဲပေါ်နိုင်ဖို့ကိုစောင့်ကြည့်သွားမယ်တာဝန်နေရှိပါတယ်။ဒီတိုင်းဒေသကြီးအစိုးရအကောင့်ထဲပေါ်မဲ့ကိစ္စတွေမှာဘယ်လောက်ထိသူတို့ပေးထားတဲ့ကတိကဝတ်တွေနဲ့အကောင့်ထဲပေါ်နိုင်တယ်လေ။အဲ့အဲ့ဒါကိုမတို့တွေပြန်စစ်စီရမယ်ပေါ့နော်ပြီးတော့ဒီမှာလာပြီးတော့ပြန်ဖြေတဲ့ဝင်ကြီးဌာနတွေကိုဒီကမေးခွန်းတွေမေးလိုက်မယ်အဆိုတွေမေးလိုက်မယ်အဲ့ဒါတွေအတွက်ကိုဒီမှာလာဖြေတယ်ပေါ့နော်အဲ့ဒီဖြေတဲ့ဟာတွေမှာလည်းမတို့ကမှတ်တမ်းနေထားပြီးသူတို့ဖြေတာရင်းနဲ့သူတို့ရဲ့လှုပ်ဆောင်ချက်တွေနဲ့ဒါဟိုပါပေါ့နော်ဟိုမှန်ကန်ရဲ့လားဆိုတော့မတို့က check and balance အဓိကပြန်လုပ်ရမယ်ကော်မတီပေါ့ရှင်ကုန်တိုင်းဒေသကြီးလွှတ်တော်မှာကော်မတီ6ခုဖွဲ့သွားမှာဖြစ်ပြီးလက်ရှိအချိန်ထိတော့ကော်မတီ4ခုအကောင့်ထဲပေါ်ဖွဲ့စည်းပြီးသွားပြီဖြစ်ပါတယ်။ကိုရဲမြောင်နဲ့လွှတ်တော်အစည်းအဝေးကျင်းပမဲ့ရက်ကိုတော့မလ31ရက်နေ့မှာပြုလုပ်သွားမှာဖြစ်ပါတယ်။ကျွန်မကမေတ္တာချမ်းပါ။